မင်္ဂလာပါရှင်မြစင်းနာတဲ့တင်းကြနေရဲ့ TV News အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့စက်တင်ဘာ3ရက်နေ့နောက်ဆုံးရရှိထားတဲ့ကချင်ပြည်နယ်တင်းလေကိုတင်ဆက်ပေးချင်ပါတယ်နေစဉ်TV News အစီအစဉ်ပြင်မြစင်းနာတဲ့တင်းကြနေစာဆောင်ကိုတလ29ပုံမှန်ထုတ်ဝေနေတာဖြစ်တဲ့အတွက်စာပေရောင်းဆိုင်တွေနဲ့လက်ပွဲရောင်းချတဲ့သူတွေစီဝေယူဖတ်ရှုနိုင်ပါပြီ အထမောက်ဆုံးအနေနဲ့ဒုတိယအကြိမ်မြောက်မေးစန္ဒရှင်စည်းရုံးတွေကိုအောက်တိုဘာလ3ရက်နေ့မှာကျင်းပသွားမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနေထုတ်ပြန်ထားပါတယ်။အခုတစ်ကြိမ်ဟာမေးစင်စစ်ဆေးဖို့အတွက်နောက်ဆုံးအခွင့်အရေးဖြစ်ပြီးမေးစန္ဒရှင်စည်းမှာပါဝင်ဖို့နဲ့အချက်လက်တွေမယူးမှုမရှိစေဖို့အတွက်မေးစန္ဒရှင်ပြည်သူတွေအနေနဲ့ကြိရှိစစ်ဆေးကြဖို့အတွက်လည်းတိုက်တွန်းထားပါတယ်
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကော်မရှင်ရဲ့လူမှုကွန်ရက်စာမျက်နှာမှာတွားရောက်လေ့လာနိုင်ပါတယ်။ မြစ်နာမြို့ကအသက်80နှစ်အထက်အဖိုးအဖွားတွေကိုငွေကျပ်3000ထောက်ပံ့ပေးအပ်ခဲ့တယ်လို့သိရပါတယ်ခရစ်စတိုဖာကတင်ဆက်ပေးမှာပါလူမှုဝန်ထမ်းကေဆေးနဲ့ပြည်လီနေရာချထားရေးဝင်ကြီးဌာနကနေမြစ်နာမြို့နယ်လုံးမှာရှိတဲ့အသက်80နှစ်အထက်တက်ကြီးရွယ်အိုတွေကိုမြစ်နာမြို့စုပေါင်းရုံးမှာဒီကနေ့စက်တင်ဘာလ30ရက်နေ့မှာထောက်ပံ့ငွေပေးအပ်ခဲ့တယ်လို့သိရပါတယ်အသက်80နှစ်85နှစ်ကြာကတက်ကြီ
ကျွန်တော်တို့ကတော့ဒီအသက်85နှစ်ကြာပြီတာတော့ဒီဒီချိန်ဖြစ်ပါနော်ဒါတစ်ချိန်ပထမဆုံးချိန်ဖြစ်ပါတယ်ဒါနောက်ပတ်သလို့ဒီအသက် 85နှစ်ရှိတဲ့ငါးနှစ်ကြာကိုထပ်ပြီးတော့မှအခုနလူရေးစင်ပြောတော့တဲ့ဒါငါတို့တမျိုးနယ်လုံးမှာ1985နှစ်16ဦးပေါ့ဒါ86နှစ်ရှိတဲ့ငါးနှစ်ကြာအဖိုးပေါ့အဲ85နှစ်အထက်က1000တရားနဲ့90နှစ်ကိုဦးပေါ့ဒါကိုတော့အခုဒါဒုံငွန်ကဲစိနဲ့ပြန်နေတဲ့ခြေရေးကွန်ကြီးဌာနကနေပြီးတော့မှဒါကျွန်တော်တို့တရားနေဒါအဖိုးသို့မဟုတ်အဖွားတို့ကို3000နှုန်းထောက်ပံ့ပေးတော့တာဖြစ်ပါအဆိုပါထောက်ပံ့ငွေတ
ပြောင်းပွားမှုကိုထိန်းချုပ်နိုင်ဖို့အတွက်နလာထပ်ပြီးတက်တန်းတိုးလာကြပိတ်သိမ်းထားခဲ့တာဖြစ်ပြီး coronavirus ကူးစက်ပြန့်ပွားမှုကိုထိန်းချုပ်နိုင်ဖို့အတွက်နလာထပ်ပြီးတက်တန်းတိုးလိုက်တာပါ October 1 ရက်နေ့ကနေနိုဝင်ဘာလ 30 ရက်အထိ နလ ကြာတည်ရဝင်ထပ်ပြီးရန်နာဖို့အတွက်နိုင်ငံတော်သမ္မတရုံးကိုစက်တင်ဘာလ 24 ရက်နေ့ကစတင်ထားတယ်လို့ပြည်နယ်တယံဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဦးတာရှိလဆိုင်ကပြောပါတယ်။အားကြောင့်လဲဆိုတဲ့အချိန်ကျတော့အခုပြန်ယာယီရနားလာနလကတော့ကျွန်တော်တို့ဒီ COVID ဖြစ်ပွားနေမှုကြောင့်ပေါ့လုပ်ငန်းကမူလကဆိုရင်ကျွန်တော်တို့ဒီအော်တိုဘာလ 1 ရက်နေ့ဆိုတော့လုပ်ငန်းကိုပြန်စရတော့မှာလေ။ ဟုတ်တယ်အလုပ်သမားတွေကလည်းသူတို့ဒီရုပ်စာတွေကအကုန်လုံးကသူတို့ညှနာခဲ့ရနေကုမ္ပဏီတွေလည်းသူတို့လုပ်သမားတွေကသူတို့အရသူတို့ဒီတောက်ပြန်အိုင်နောက်ပြီးတချို့ကြတော့သူတို့ရဲ့ကုမ္ပဏီပေါ့ရန်ရာပစ္စည်းတွေစောင့်ဆိုင်ဖို့တော့သူတို့တတ်မှတ်ထားတဲ့လူတွေကတော့သူတို့အဲ့မှာပဲစိုက်တည်စမ်းမှရှိကြတာပေါ့စက်တင်ဘာလ 市场比多瑞内业变难也多，但三亚所有阿婆店内二难比，越包十里越过，四十台币撇得了抵押吧嘞。哎，越包十里越好，某某庙内个超越，满西庙内个等于，七浦庙内个等于，米其林庙内个等于呢，葡萄庙内个等于撇得了抵押吧嘞。四十比嘞，这越里个，因钱个也较多，奥杜巴拉个呢，少欧内少落铺，四千三月台币，拉美的内亚地嘛变难没了，没有令他将，个钱的钱可以阿婆就，卢木铺票也打完看，西亚卡里阿表吧嘞。 ပြန်နိုင်မယ်လို့ဆိုတော့ကျွန်တော်တို့ဒီ construction ပြီးတဲ့အခါမှာပြန်နိုင်ပါပြီကျွန်တော်တို့ကအဲဆောက်အောင်ဆောက်ပေးတာတော့ဘာလို့ကအခုမှဟိုမူတည်ပြီးခါနီးဆိုတော့အခုမှဆရဆိုတော့ပြီးနေဦးအဲ့ဒါဒီဆောက်ဖို့အခုကျွန်တော်တို့အဲ
October pertama tu dia apa lakukan ni dok sah ni mai. Ada tiada sih dok dizin balak mati dok ini dunia di mana alung tiada mai dok. เราจะรู้ขั้นตอนทำอะไรกันเนี่ยสิ่งที่ดูเรื่องนี้เป็นอะไรตัวสุยานเนี่ยแต่ยังวันนี้นั้นต่างเป็นสองยอดเดียวเลยกูอุตส่าห์ไปสิ่งนี้รับพี่ๆคุณลุงเนี่ยเป็นอะไรตัวสิ่งสองยอดเดียวเช่นตัวกูเลยก็เช่นลูกตาเจ้าสานาเท่าทามอพวะเคเอ็กซ์ซีโอกระทะเต่าตาขาลำสับสงะคุณลุงพี่ว่าเลยกูเนี่ยจะเส้นนี้สีอะไรเช่นมาแค่เทมุริกาเนี่ยส่วนสีอะไรเนี่ยนอกจากตะคุกอะไรที่ IDBDA、联名、UR、波诺、农村木呢，都是办生意的。农村木呢，所以拿来是办的啵。哎，对，棉拉的，毕竟开开木的，干嘛个？布棉拉的，去年嘛，说了，前前家的路个，布棉嘛，今年这里棉拉的，所以说，今年我来打，我年也讲不给啥个，俺们送一下钱去打啵。那在这边，只要不买来，是少女，你也不能也多，但是要送一下瑞呢，你来事先送一下那边，你也不能也多，秘密三大的啵呀，那么是。 ปากกาเมียวเนี่ยตัวเองโควิดไวรัสปุ่นตัวลูน่าเนี่ยนั่นสัตว์ต้องอุทิตุสิเขบาร์เลยนูจ้ากับสลัดเต็มสัตว์ชาบาร์เลยปากกาเมียวเนี่ยตัวเองโควิดไวรัสปุ่นตัวลูน่าเนี่ยนั่นสัตว์ต้องทัดตัวเรลูโควิด-19ก็คอยเที่ยวเย็นเนี่ยไอ้พวกต้องเป็นยังคนดีเย่ดีกันเนี่ยทุกเป็นเชียร์ยาตียาบาร์เลยดีกันเนี่ยสัตว์มาลาต้องเสียเนี่ยก็จะเป็นเนี่ยมาปุ่นตัวลูน่าเนี่ยนั่นสัตว์ชาวอุทัดตัวเขบีปากกาเนี่ยสัตว์ต้องอุ
Muna Yubi Sikere, Louis Shia Kosanga, she be Pitelo, Pacamune say Ochi, Totami Nunga Shimbia Bare. And Dovana Muna Yara, Shia, Nepose, and Mangaya, Shia and the Settlement got up. Positive negative Quebia Bible. Shia and the Settlement, they are positive negative Quebia Lumuai, Shia and the Settlement, Sene and Ima Tenoda, Ni Changi, Tatonga, no, Tonga, saying that positive the Bioria Bible, no, and I am negative. Find you had it. ချေရနဲ့ဆက်၄ရာနေပြီးတော့မှချေရနဲ့မှ96ရာအထိတက်ယူထားရတဲ့ဒါမနေ့ကမှယူဒီနေ့ပို့ရတာဖြစ်မတည်သေးဘူးဖက်ကမြုတ်နယ်အတွင်းခုလက်ရှိ ဉာဏ်စီပါတီခေါ်ညညတော်ဒီမိုကရက်တစ်ပါတီယူတီပီပါတီဥက္ကဋ္ဌဦးကျော်မြင့်ကစကုံဆုံးဆောင်ကိုရန်ကုန်တိုင်းရေးတပ်ဖွဲ့ကဖမ်းဆီးထိန်သိမ်းထားပြီးရာဇသက်ကြီးပုံမှာနင်းနစ်လေးနဲ့အမှုဖွင့်အရေးယူထားတယ်လို့သိရပါတယ်ဉာဏ်စီပါတီဥက္ကဋ္ဌရဲ့နောက်ကြောင်းရာဇဝင်နဲ့ပတ်သက်ပြီးမကြသေးမီကမြန်မာပြည်အီလီယိုဝက်နဲ့နေတော်နိုင်ငံရေးပါတီဥက္ကဋ္ဌဉာဏ်စီပါတီဥက္ကဋ
ပါတီရဲ့အတွင်းဝင်ရောက်ရှင်ပြိုင်မယ်နေစီပါတီဝင်တွေကသူတို့ရဲ့အမြင်ကိုမိချနာတည်င်းချောင်းတွေကိုအခုလိုပြောဆိုခဲ့ကြပါတယ်ပါတီဥက္ကဋ္ဌရဲ့နောက်ခံသမိုင်းကိုအသိရှိပြီးအခုလိုရေးသားဖို့ပြရဟာအတိအကျမဟုတ်ပေမဲ့ပုံချပြောဆိုချုပ်သွင်းတာဖြစ်နိုင်ပြီးပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ကလည်းပါတီရဲ့နောက်ခံသမိုင်းအကြောင်းကိုမစုံစမ်းပေမဲ့ပါတီထောင်ခွင့်ပေးခဲ့
ပါတီကိုထားရရဆိုရင်ကိုတိကျခိုင်မာစွာရှင်းပြပေးဖို့တောင်းဆိုထားပြီးရှင်လင်းမှုမရှိဘူးဆိုရင်ပါတီကနေလုတ်ထွက်မယ်လို့ပြောဆိုထားတဲ့ဝိုင်းမော်မျိုးနေပြည်နယ်မိတ်စံတာနဲ့အမတ်တက်ကနေဝေရောက်ရှင်းပြမယ်ပြည်နယ်လူတော်ကိုစလေလောင်ဦးကင်းနက်ဟာပါတီကနေလုတ်ထွက်ထားတယ်လို့သိရပါတယ်ဦးကင်းနက်ဟာနင်းစီပါတီရဲ့ချင်းပြည်နယ်ပြန်ကြရေးတာဝန်ခံတယောက်လည်းဖြစ်ပါတယ်အခုလိုမျိုးတဲ
ပါတီဝင်ကနေနှုတ်ထပ်ထားသူဦးကင်းစကအခုလိုပြောပါရယ်။ဒီကအခုလက်ရှိဟောပေါ့နော်မီဒီယာတွေမှာဖတ်ရတာဒီပုံမှန်22ဖို့ဆိုတာသူကဖက်ပြေးပေါ့နော်ရက်ဖက်ပြေးပုံမှန်ဖြစ်တယ်။ရက်ဖက်ပုံမှန်ဖြစ်တဲ့အချိန်အမှန်တကယ်ထောင်ကနေထွက်ပြေးခဲ့တာအမှန်နဲ့ဆိုရင်တော့ဖိုက်တင်းနဲ့ပြစ်ဒဏ်ချခံရတယ်မပြောမပြောဘဲဒီသူရပိုင်းတို့မှာပြီးတော့အခုရပိုင်းတို့မှာဗီဒီယိုကလစ်တစ်ခ
ne bi party win phit de atwa nin si party okkhata a chang go athwe thu pyaw sia ma shi bu lo le pyaw bare oh chalo myar lo shin ne le kwa chalo myin ga lo chalo a pyaw ye su kwe ma shi lo chalo a pyaw mai kwe ma shi lo sa le thwet da lo ma chesu mya hit de ma dia ga shin shin le bi le tu a pyaw bi bi le ai dai me bo ကျွန်တော်တို့အဲ့တိုင်းပဲလက်ခံပါတယ်ကျွန်တော်တို့ကနင်းစီပါတီကိုကျင့်နေပြီဆိုတော့ဥက္ကဋ္ဌကြီးပြောတဲ့အတိုင်းပဲပေါ့ကျန်တာကျွန်တော်ဘာမှပမာမြင်ကြလဲကြောက်မရှိလဲအဲ့တိုင်းပဲလေမဟုတ်ဥက္ကဋ္ဌကြီးသူအလုံးပြောပြီးပြီလေသူရဲ့အနေထားရဲ့အလုံးသူကဘာလဲဆိုတော့ပြောပြီးသွားတယ်ကျွန်တော်တို့ကပြည်သူလူထုကိုသူရဲ့ဆက်နှစ်ချက်ကိုရှင်းပြဆိုကျွန်တော်ဒီတဲ့ပုံမှန်လဲကျွန်တော်တို့
ပြီးတော့ဒီနေ့မေးဆွေစည်းရုံးနေတာဖြစ်ပြီးငါးနှစ်အတွင်းမှာမြန်မာနိုင်ငံကိုစင်ကာပူနိုင်ငံထက်တအောင်ဆောင်ရွက်ပေးနိုင်ပြီးမဟာဗျူဟာလမ်းဖောက်မေးစားတဲ့အချက်တွေပါဝင်ပါတယ်။နင်းစီပါတီအနေနဲ့လာမယ့်အတွက်ရွေးကောက်ပွဲမှာကချင်ပြည်နယ်ကမေးစံတာနေခုနှစ်ဆယ်လုံးမှဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပြီးတနင်္ဂနွေနေ့အတိုင်းဒါနဲ့မေးစံတာနေပေါင်း1200ကျော်နေရာမှာဝင်ရောက်ရ
YouTube channel ga ni le chi shu nai da chang subscribe lou tha bo ma me ba ne ka chin bi ne ye naw song ya de tin a chet let twi go tin tin la ne ga ni taok cha ne a thi nya shin nai a chain ma tin set pe ni la tet tet twa sao myo na sin bo phai kho lai ba de naingan tu naingan ta a long kai yoga a paung ga ni kin wei cha ba de